Maybe I can. Mark it. Say this. My same thing. Oh, thing. Okay. Alright, clearly, did I know me so you know? Do not look all the way to come in your life. Alright, do not do you know? Do not go like a big big hand and check out. Okay, do not go like a man of me. Go go. Who looks into the heart? A big busy woman. No.
Thank you.
มาพูดเรื่องสูงมาเลยก็ว่าสูงมาต้องมาลองกันนะมันได้กล่าวเสียงก็ว่าทีนี้จะมาติดเช็คเลยพักเดียวจะมาเราสูงมาลูกว่าได้ลูกเท่านั้นไม่ลูกว่าไม่ลูกเท่านั้นชีสจะมาลูกว่าไปก้าวได้ลูกเท่านั้นไม่ก้าวไม่ลูกเท่านั้นแต่จะเสียงก็ว่าไม่ได้ลูกจะรู้ดีกว่าเด็กแรกๆเลยมาคลีสูราลาเจ้ามาสูราลาเอ็งมาสูราลาใช่คลีสูราอุปาดีลาใช่คลีสูราเอลูกย้อยเล็บเป็นมาคลีสูนีรำคู่เดียวจะรู้มันเต้นแล้วเต้นรู้
ီးလာနေလို့တော့ကျွန်တော်တို့တတ်မှတ်ထားပါတယ်ကျွန်တော်နီးလန်းပြီတော့ကလေးတွေကနာခတ်တာအောင်တင်ပါနဲ့ကိုယ်ပိုင်စဉ်းစားတာအောင်တင်ပါအထူးသဖြင့်ဖွံ့ဖြိုးမှုနောက်ကျတဲ့ကလေးတွေဖြစ်ပါတယ်ဖွံ့ဖြိုးမှုနောက်ကျတဲ့ကလေးတွေကမဖွံ့ဖြိုးတာမဟုတ်ဘူးဖွံ့ဖြိုးဖို့အတွက်အခွင့်အရေးလိုချင်တာအခွင့်အရေးရအောင်တင်ပေးပါတချို့ကလေးတွေကဖွံ့ဖြိုးမှုနောက်ကျတဲ့ဆိုပြီးအိမ်မှာဒီတိုင်းမှတ်ထားပါတယ်အကုန်ဆုံးချက်ထားတယ်တင်ချခွင့်မပေးဘူးအဲ့ဒါမရပါဘူးရှင်ကလေးတွေတင်ချခွင့်ပေးပါတချို့မိမတွေပြောတယ်ငါကလေးဖွံ့ဖြိုးမှုနောက်ကျတဲ့သူများနဲ့အတူထားနိုင်ကလေးဖွံ့ဖြိုးမဲလို့ယူဆပါတယ်မဟုတ်ပါဘူးရှင်နီးစနစ်မှန်မှန်သင်ပေးမှကလေးတွေဖွံ့ဖြိုးမှာဖြစ်ပါတယ်တာမန်ကလေးတွေနဲ့ထားလိုက်လို့ဖွံ့ဖြိုးသွားတာမဟုတ်ပါဘူးရှင်စနစ်မှန်မှန်သင်ပေးမှကလေးတွေဖွံ့ဖြိုးမှာဖြစ်ပါတယ်လက်ထက်မှာအထူးဆုံးရှောက်မှုလူတွေဆိုတာကမတန်ဆွမ်းလို့လည်းမဟုတ်ဘူးဖွံ့ဖြိုးမှုနဲ့တတ်နေတဲ့အရေးရှိရှိပါဒါရီအားလုံးကအော်ဒီစင်ဖြစ်နေတာမဟုတ်အေဒီရှိဖြစ်မှာမဟုတ်ကိုယ်ကိုယ်တိုင်ကလေးကိုထိနေတဲ့နီးစနစ်မှန်မှန်သိလို့ပါတယ်ဒါပေမဲ့မွေးကင်းစကလေးကဖြစ်လာတဲ့ပြဿနာတွေကြောင့်လို့အော်ဒီစင်ဖြစ်နေတာမတန်ဆွမ်းဖြစ်နေတာကြောင့်မို့ ADHD ဖြစ်နေတာဟုတ်တာကလက်နေတဲ့ကလေးတွေများကြီးရှိပါလိမ့်မယ်။ဒါရင်းကတော့သက်ဆိုင်ရာပညာရှင်တွေနဲ့အသေးစိတ်ဆက်ပြီးနေတာမှဖြစ်ပါတယ်။စနစ်တကျဟုတ်ပြောင်းအောင်ပြောင်းမှဖြစ်ပါတယ်။ကလေးကပြဿနာနဲ့ရင်ဆိုင်နေရတာကကလေးကကျွန်တော်တို့ပြဿနာပေးနေတာမဟုတ်ပါဘူး။ဒီအချက်လေးကိုကျွန်တော်တို့စိတ်ထဲမှာချက်ထားပါမယ်။ကလေးကပြဿနာပေးနေတာမဟုတ်ပါဘူး။ကျွန်တော်တို့ဒီကလေးရဲ့ပြဿနာကိုရင်ဆိုင်ပေးဖို့အတွက်ကျွန်တော်နီးလန်းရှောင်ပေးရမှာဖြစ်ပါတယ်။ကလေးရင်ဆိုင်နေတဲ့ပြဿနာကိုသူ့ဟာသူ့ဖြစ်ရှင်းတတ်အောင်ကျွန်တော်ပညာသင်ပေးရမှာဖြစ်ပါတယ်။ဒီချက်ကိုကျွန်တော်တို့အားလုံးလက်ပြီးမေးမေးလို့ညွှန်လင်းပါတယ်။လက်ခံနိုင်ပါမှာရှင်။ကျေးဇူးများကြပါတယ်။တကယ်ချစ်ရပါရှင်။ဘုသူ့ကိုပါလဲရှင်။ကိုကိုကိုလည်းချစ်ရမှာပါ။ကလေးတွေကိုလည်းချစ်ရမှာပါ။ကဲအားလုံးကိုကိုကိုချစ်ပြီးကလေးတွေကိုချစ်တဲ့ဆိုရင်တကယ်တမ်းအချုံကျွေးပါနဲ့ကျွန်တော်မြင်နိုင်ရမှာပါလေ။အဟာရဆုံးစပေါ်ကျွေးပါ။အချုံကျွေးခြင်းကဘာဖြစ်ချင်တာလဲဆိုရင်ဘုံနောက်နေကြဆင်းခြင်းပါလေ။စကြာတဲ့အမှတ်ကောင်းတာကလည်းအတိအကျနာကောင်းပါရှင့်။ဆက်စပ်ကြပါမယ်။စာအုပ်ထဲမှာစာပ